ငါတို့ယုံကြည်ခြင်းအားနည်းတဲ့သူအတွက်ကုတာတဲ့စေအကြောင်းပြောပြမယ်ဝိညာဉ်ရဲ့ရေးရမှာကျမတို့ယုံကြည်ခြင်းအားနည်းနေတယ်ဆိုရင်ဒီနေ့တဲ့အာယုံ၅ပါးတွေကိုဖျားနဲ့ပတ်သက်ပြီးပို့ပြီးမှဘယ်လိုမျိုးပြောလဲပို့ပြီးမှနေရာပို့ပေးပါအချိန်ပို့ပေးပါကျမတို့တရားထဲမှာအာယုံ၅ပါးမိတ်ဆွေဒီနေ့တဲ့တရားထဲမှာကုသနေရာတင်နှုတ်ကပတ်တော်တင်အားနည်းနေတယ်ဆိုရင်နှုတ်ကပတ်တော်များများနားထောင်ပါကျမ်းစာများများနားထောင်ပါဖတ်တဲ့ရံဟာလေလုယာအာမင်ပြီးတော့တင်ပါလို့ရတယ်ဒီနေ့ဒီအရာတွေကိုတဲ့ထဲမှာတဲ့ရဲ့ thinking chain နဲ့အထိနားထောင်ပါဒီနေ့တဲ့ရဲ့ thinking chain နဲ့အထိတင်နားထောင်ဖို့လိုအပ်တယ်တဲ့ရဲ့တော့ပြောမယ်ဆိုရင်ဒီနေ့တဲ့ရဲ့ shoot out အမြင်ပြောင်းတဲ့အထိတင်နားထောင်ရမယ်တင်းရဲ့တတားထဲမှာနားထောင်တာဆိုပြီးရင်ပြီးတော့မဟုတ်တင်းရဲ့အတွေးခေါ်ပြောင်းတဲ့အထိတင်းရဲ့အမြင်ပြောင်းတဲ့အထိတင်းရဲ့အသက်ရှင်မှုပြောင်းတဲ့အထိနားထောင်ရမှာအဲ့ဒါက weak faith ကဒီ strong faith ဖြစ်လာဖို့ရန်အတွက်အပြောင်းလဲဖြစ်တယ် weak faith တချို့တွေဘာကြောင့်ယုံကြည်ခြင်းအားနည်းနေရလဲယုံကြည်ခြင်းကတော့အားနည်းနေကြတာဆိုပညာနည်းလို့ဖြစ်တယ် hallelujah မိတ်ဆွေကျမတို့ကပညာနည်းလို့မရဘုရားသခင်ကတူတာတဲ့မျိုးကိုပညာရှိစေခြင်းနဲ့အာမင်ဒီနေ့ပညာနည်းတဲ့အခါမှာကျမတို့ရဲ့အသက်ရှင်မှုတွေကအမြဲတမ်းဆုံးရှုံးနေတာဖြစ်ပါတယ်ဒီနေ့ကျမတို့ပညာရှိဖို့လိုအပ်တာဖြစ်တယ်တောက်တန်ကျမ်းစာမှာပါပညာကိုဝေပါတဲ့ပညာကိုရှာပါတဲ့ပညာကိုတည့်ရဲ့နမကဲ့တို့၎င်းဟုတ်လားပညာကိုတည့်လေဆွဲကဲ့တို့၎င်းထားပါဆိုမြကျမ်းစာအချိန်ချင်းပြောထားတယ်ဘာကြောင့်မို့အချို့တွေကယုံကြည်ခြင်းနည်းတာလဲဆိုရင်ဘာဖြစ်လဲပညာနည်းလို့တရားဟောချက်နားထောင်မယ်ကျမတရားဟောချက်နားမထောင်ဟုတ်လားဖျားကြောင်းသွားမယ်အချိန်ဖျားကြောင်းမကွာအောင်ဟုတ်လားဘယ်လိုပညာမရှိဘူးလေဒီနေရာမှာနှုတ်ကပတ်တော်ကိုကျမတို့ဖတ်ဖို့ရံဖြစ်တယ်။ယုံကြည်ခြင်းအားနည်းလာပြီပါဆိုရင်ဘာလို့ရမလဲနှုတ်ကပတ်တော်များများဖတ်ရမယ်။နှုတ်ကပတ်တော်ကတမန်တော်ဖြစ်တယ်။တင်တို့ကိုဆိုကျွန်တော်တို့ကိုတန်ရှင်းစေတယ်တဲ့။မိတ်ဆွေယုံကြည်ခြင်းအားကြီးခြင်းကျမ်းစာကိုယ်တိုင်ဖတ်ဖို့လိုအပ်တယ်။နှုတ်ကပတ်တော်ဖတ်တာကျမတို့တရမှာတန်ရှင်းစေတာဖြစ်တယ်။တင်းတရာထဲမှာအစိတ်တောက်တယ်တော့ toxic တွေအားလုံးကိုဒီနေ့ killing လို့ပေးတာဖြစ်တယ်။နော်အခုဖျားရခင်ပြောတဲ့စကားတွေကျမတို့ကိုယ်တိုင်လက်တွေ့လိုက်လို့ရမယ်။အမဖျားရခင်ကယနေ့တင့်ကိုပြောမယ်အယယာ၌ဂျေဆုတော်ချီးမွမ်းပါလို့ပြောတဲ့အခါမှာဒီကျမ်းစာအားလုံးသိပြီလားဖြစ်တယ်နော်အယယာ၌ဂျေဆုတော်ချီးမွမ်းပါဒီနှုတ်ကပတ်တော်ဖျားရခင်စကားပြောရဲဆိုအယယာ၌လို့ပြောတဲ့အခါမှာအချိန်နေကောင်းနေဖြစ်စေမကောင်းနေဖြစ်စေဂျေဆုတော်ချီးမွမ်းနိုင်ဖို့လိုတယ်အဲ့ဒါကတင် exercise လုပ်တာဖြစ်တယ်လက်တွေ့လိုက်လုပ်တာဖြစ်တယ်အာမင်ဒါကြောင့်မိတ်ဆွေ exercise လုပ်ပါဝိညာဉ်ကြီးရမှာယုံကြည်ခြင်းအားနည်းနေတယ်ဆိုရင်ယုံကြည်ခြင်းအားကြီးလာဖို့လည်းအချက်တွေသုံးချက်ပြည့်ပထမတော့သင်ရဲ့အာယုံ၅ပါးကြားနာတဲ့အရာမြင်တဲ့အရာတွေကိုသင်အပြောင်းလဲလုပ်ဖို့လိုအပ်တယ်။အာမင်။နံပါတ်၁ကတင်မလို့ပညာရှိဖို့လိုတယ်။ပညာရှိဖို့ရတဲ့တင်ပါလေကျမ်းစာဖတ်ရမယ်။ပညာရှာရမယ်။နှုတ်ကပတ်တော်တရားဟောချက်တွေနားထောင်ရမယ်။နံပါတ်၃အချက်ကကျမတို့ခဏမှပြောသလိုပဲ။ဒီနေ့ကျမတို့နှုတ်ကပတ်တော်ဖတ်တဲ့အရာကကျမတို့ရဲ့ခန္ဓာကိုအစိတ်အတော့တွေကိုကျမတို့ killing လုပ်ပေးတာဖြစ်တယ်။ယောဂပတိရစင်ကိုပြည့်ပြီးနံပါတ်၄အချက်ကတော့ exercise လုပ်ရအောင်။ဒီနေ့ဒီနေရာမှာယုံကြည်ခြင်းခိုင်ခန့်တော်သူယုံကြည်ခြင်းတန်မာတော်သူဆိုဘာလို့လဲဆိုအာဗြဟံလိုမျိုးလူဖြစ်တယ်။အာဗြဟံကတော့အစပိုင်းမှာသူ့ဖခင်ခေါ်တယ်၊သူလိုက်တယ်။ဂျာမာသူယုံကြည်ခြင်းနည်းနည်းပါရိမ့်ရိုင်သွားတယ်။တန်မာတဲ့သူဖြစ်ချင်ပါလို့ဆိုကျမတို့ကဒီနေ့ကိုမားတဲ့အရာကိုပြင်တတ်ဖို့လိုအပ်တယ်။အာဗြဟံသူဟာကနေမာပြီးမှသူစိတ်တက်ချပြီးသူအမှမနေလိုက်တာမဟုတ်ဘူးဖခင်ကတိပေးတာသူပြောတယ်သူမားတယ်ဒါမဲ့သူဖခင်နောက်ဆက်လိုက်မယ်ဒါဝိတ်ကြီးမမားဘူးလားကျမ်းစာထဲမှာမားဘူးတယ်ဘာသာရှင်မားတယ်မားတာလေမားတဲ့ချိန်မှာသူနောင်တရတယ်နောင်တရနောင်တနဲ့ဆိုင်တဲ့အကျင့်တော်ကျင့်မော်တချို့ကနောင်တရဆိုအကျင့်မပြောင်းအဲ့ဒါလည်းမရဘူးလေဟုတ်တယ်မလားနောင်တနဲ့ဆိုင်တဲ့အကျင့်တော်ကျင့်မမားဘူးလားမားတယ်တမက်ပြမထဘူးလားနော်သူကလေးလဲတေတော့ရောတခါတည်းရင်မိုးချိုးပြီးသမီးမြန်စားတာနော်ဒါဝိတ်ကလားနော်အဲ့ဒါသူဘာလို့လဲဖျားနောက်ကိုပြန်ဆက်ဒါကြောင့်ဖျားတကယ်ပြောတယ်ဒါဝိတ်ကငါ့ရဲ့နှလုံးသားစိတ်တော်နဲ့ညီညွတ်တဲ့သူကျမ်းစာထဲမှာအာဗြဟံကိုလည်းယုံကြည်ခြင်းဖခင်နဲ့ဘာကြောင့်ဖျားတကယ်တတ်မှတ်တာလဲဘာကြောင့်ဖျားတကယ်တတ်မှတ်တာလဲသူဟာလဲကြဘူးတယ်မားဘူးတယ်ဒါမဲ့အမှပဲဆက်နေတဲ့သူမဟုတ်အမားကိုပြည်တဲ့သူဖြစ်တယ်ယုံကြည်ခြင်းယနေ့တာမာတဲ့သူတွေဆိုတာယနေ့ပါလို့မှားတယ်လဲကြတယ်ပြန်ထတဲ့သူဖြစ်တယ်